Jango insachine gani penle chuzu lai bare. Solution gani tini di tabi magaro. Tolu phone ye Wi-Fi lens ye aku nasa book on ang long na mani lan liba. Don't move video lip right amu video lip mo jo bene. Sa song share chi be bu mi ta jan bare. Pada tu ni phone set ne ko win lai ba. Pi no aku se video APPS the ko win lai ba. Pi no manage APPS ko ni lai ba. Pino nyabaga asat na go ni ba. Pino versus APP preference go ni ba. Tali go ni la na tono ka background ma data sa to ni de APK ko ပိတ်လိုက်နိုင်မှာဖြစ်ပါတယ် application တွေမှာရှိတဲ့ data တွေတော့ပျောက်သွားမှာမဟုတ်ပါဘူးလို့ရေးထားပါတယ် ဒါဆိုရင်တော့ကျွန်တော်တို့ကဒီမှာ reset ကိုနှိပ်လိုက်ပါမယ် နောက်တစ်နည်းကတော့ setting တွေကိုဝင်ပြီးတော့ my device တွေကိုဝင်လိုက်ပါ ပြီးရင်တော့ all specification တွေကိုဝင်လိုက်ပါ ပြီးရင်တော့ MIUI version ကိုလက်နဲ့5ချက်လောက်ဆက်တိုက်တောက်လိုက်ပါမယ် ဒါဆိုရင်တော့ developer option လေးပေါ်လာပါပြီ ကျွန်တော်တို့ရဲ့ channel လေးကို subscribe နေပေးထားပါဦးနော် ပြီးရင်တော့ပတ်များနဲ့ button ချက်ထုတ်လိုက်ပါ ပြီးရင်တော့အောက်ကိုဆွဲပြီးတော့ additional setting တွေကိုဝင်လိုက်ပါ ပြီးရင်တော့အောက်ဆုံးမှာရှိတဲ့ developer option တွေကိုဝင်လိုက်ပါ ပြီးရင်တော့ developer option setting လေးကိုဖွင့်ပေးလိုက်ပါ ပြီးရင်တော့အောက်ကိုဆွဲပြီးတော့ Wi-Fi ပါတဲ့ setting လေးကိုလိုက်ပြီးတော့ရှာပေးလိုက်ရပါမယ် ပြီးရင်တော့ဒီမှာပြထားတဲ့နှစ်ခုကိုအမှန်ကြီးလေးတွေဖြည့်ပေးလိုက်ပါ ပြီးရင်တော့ reboot or restart ကိုနှိပ်ပေးလိုက်ပါ ဒါဆိုရင်တော့ဖုန်းရဲ့ Wi-Fi လမ်းဆက်အားကအရင်ကတည်းကနှစားပူပြီးတော့ကောင်းလာပါလိမ့်မယ် ဗီဒီယိုလေးနဲ့ပတ်သက်ပြီးတော့မရှင်းတာရှင်းဖြည်းဖြည်းနောက်ထပ်သိချင်တဲ့အကြောင်းအရှင်းဖြည်းဖြည်း comment ထဲမှာရေးပေးခဲ့လို့ရပါတယ် နောက်နေ့တွေမှာလည်းဒီလိုမျိုးအသုံးဝင်တဲ့ဗီဒီယိုတွေကိုနေ့စဉ်တင်ပြပေးနေမှာမို့ channel လေးကို like and subscribe နေတာကိုမမေ့နဲ့ဦးနော်